coronavirus ကိုအားလုံးတူတူကာကွယ်ရအောင်နော်အိမ်တွင်းမှာပဲနေပါအိမ်တွင်းလေ့ကျင့်ခန်းများပြုလုပ်ပါအာဟာရပြည့်ဝတဲ့စားတောက်များကိုစားပါနေ့စဉ်တောက်ပါအာဟာရပြည့်ဝမှာ Vito COVID ကရောဂါကာလအတွင်းထိုင်းမြန်မာနယ်စပ်တစ်လျှောက်မှာလုံခြုံရေးတင်းကျပ်ဆောင်ရွက်ထားပေမဲ့မဲဆောက်ဘက်မှာနေထိုင်ခွင့်အထောက်အထားမရှိတဲ့မြန်မာနိုင်ငံသားတွေကိုဖမ်းဆီးရမိတာတွေရှိနေသေးလို့နယ်မြေခံထိုင်းစစ်တပ်ရဲ့သတင်းထုတ်ပြန်ချက်အရသိရပါတယ်ထိုင်းနိုင်ငံမှာကိုဗစ်ရောဂါဖြစ်ပွားနေတဲ့အချိန်ကာလမှာမြန်မာထိုင်းနယ်စပ်တစ်လျှောက်ကိုလုံခြုံရေးအထူးတင်းကျပ်ထားပြီးနယ်မြေခံစစ်တပ်တွေကလုံခြုံရေးကိုနေ့စဉ်လက်လည်ဆောင်ရွက်လက်ရှိတာပါဒီလိုနယ်စပ်လုံခြုံရေးစီးပွားကိုအထူးတင်းကျပ်ထားတဲ့အချိန်မှာမြန်မာဘက်ကနေတဆင့်ထိုင်းနိုင်ငံထဲကိုတရားမဝင်ဝင်ရလာတဲ့မြန်မာနိုင်ငံသားတွေကိုဖမ်းဆီးရမိပြီးဒီလိုနယ်စပ်ဖြတ်ကျော်ဝင်ရလာတဲ့အထက်မှာထိုင်းနိုင်ငံသားတွေပါဖမ်းဆီးရမိတယ်လို့ထိုင်းနယ်စပ်စစ်တပ်ရဲ့ထုတ်ပြန်ချက်မှာပါရှိတာပါအခုရက်ပိုင်းအတွင်းမဲဆောက်ဒေသဝန်ကျင်ဘက်မှနေထိုင်ခွင့်အထောက်အထားမရှိတဲ့မြန်မာနိုင်ငံသား30ကျော်ကိုဖမ်းဆီးရမိခဲ့တယ်လို့ထုတ်ပြန်ချက်မှာပါရှိပါရယ်။ဒါ့အပြင်ဇန်နဝါရီ23ရက်နေ့ကထိုင်းမြန်မာနယ်စပ်အနီးမဲဆောက်ဒေသဘက်မှမြန်မာနိုင်ငံသားအမျိုးသမီးတဦးကိုနယ်စပ်အနီးမှာဖမ်းဆီးရမိပြီးစစ်ဆေးချိန်မှာအဲ့ဒီအမျိုးသမီးထံကနေစိတ်ကြွယူသွတ်ဆေးပြား2000ခန့်ကိုသိမ်းဆီးရမိခဲ့တယ်လို့ထိုင်းစစ်တပ်ကဆိုပါရယ်။အခုလိုကိုဗစ်ကပ်ရောဂါကာလမှာထိုင်းမြန်မာနယ်ကြားတစ်လျှောက်မှာနိုင်ငံတော်ဝန်ရှိသူတွေကလုံခြုံရေးကိုအထူးတင်းကျပ်ဆောင်ရွက်ထားပေမဲ့တရားမဝင်ဝင်ထွက်သွားလာမှုတွေကရှိနေသေးပဲဖြစ်ပါတယ်။ထိုင်းနိုင်ငံထဲမှာရွှေ့ပြောင်းလူသမားတွေအတွက်ပန်းရောင်ကပ်ပြုလုပ်မှုစီစဉ်ဆောင်ရွက်နေတဲ့အချိန်လည်းဖြစ်ပြီးဒီလိုပန်းရောင်ကပ်ပြုလုပ်တဲ့အချိန်မှာနေဆက်ကနေတဆင့်တရားမဝင်ဝင်ရောက်တာတွေများလာလိရှိတယ်လို့လေလာသူတွေကဆိုကြပါတယ်။ထိုင်းနိုင်ငံမှာခရိုင်တစ်ခုနဲ့တစ်ခုဝင်ထွက်သွားလာခွင့်ကိုကန့်သတ်တားမြစ်တာဖြစ်တဲ့အတွက်ရွှေ့ပြောင်းမြန်မာလူ့သမားတွေအနေနဲ့တရားမဝင်သွားလာတာတွေနေဆက်ဖြတ်ကျော်ဝင်ရောက်တာတွေမပြုလုပ်ကြဘူးထိုင်းရောက်မြန်မာလူ့သမားအရေးကူညီပေးနေတဲ့အဖွဲ့အစည်းတွေကတိုက်တွန်းထားကြပါတယ်